နွားတစ်ကောင်မျက်စားနေတာဗျာမျက်စားနေတဲ့အချိန်မှာနွားတစ်ကောင်ကသူနဲ့အတူတူမျက်စားနေတော့နောက်နွားတစ်ကောင်ထပ်ပြောဟဲ့ကောင်နဲ့ငါတို့သခင်ပြောင်းသွားပြီကွာငါတို့အချိုးပြောင်းမို့လို့လိုနေပြီအဲ့နွားကဘာဆက်ပြောလဲဆိုတဲ့ခါကျတော့ဟဲ့ကောင်နဲ့အပိုးတွေလာပြောမနေနဲ့တဲ့နော်သူကသူသခင်ပြောင်းမပြောင်းငါတို့ကနွားတွေတဲ့ငါတို့ကနွားလို့ဖြစ်တဲ့တော့မြက်ပဲဆက်စားနေကျန်တာဘာမှမစင်စားနဲ့နွားလိုပဲနေဆိုပြီးတော့အဲ့ဒီကာတွန်းလေးကပြောသွားတော့ဟောဒီကာတွန်းလေးကြည့်တဲ့ခါမှာအဲ့တော့ခင်ဗျားတို့တွေဆိုလိုချင်တာကဗျာအခုလက်ရှိအချိန်မှာဟိုတုန်းကတော့ဒါ NASA ကလက်ထက်ပေါ့ဗျာနော် NASA ကလက်ထက်မှာအမှန်တရားကိုပြောဖို့ကကြောက်ရတာဟုတ်ဘာကြောင့်လဲဆိုတော့ရေးပေါ်ချင်းနေနဲ့ကြီးညာထားတယ်ဗျာရေးပေါ်ချင်းနေကြီးညာထားတဲ့အတွက်ကြောင့်မို့လို့နိုင်ငံအုပ်ချုပ်သူကလုပ်ချင်တာလုပ်ပိုင်ခွင့်ရှိတယ်အခုလက်ရှိအခြေအနေမှာခင်ဗျားတို့ကိုအခြေခံဥပဒေကြီးကထောက်ခံထားတယ်မလားအခြေခံဥပဒေကပေးထားတဲ့အခွင့်အရေးတွေရှိနေပြီအဲ့ဒီအခွင့်အရေးကဘာဆိုလို့ရှိရင်လွတ်လပ်စွာပြောဆိုခွင့်ရှိနေပြီလွတ်လပ်စွာအသင်းပင်ဖွဲ့ပိုင်ခွင့်တွေရှိနေပြီအခြေခံဥပဒေရနိုင်ငံတော်အစိုးရဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးလူခွင့်ရေးရှုထောင့်ကနေလူသားရှုထောင့်ကနေပြောပိုင်ခွင့်ရှိနေပြီရှိနေတဲ့ကြောင့်မို့လို့ဆိုလိုချင်တာကတော့ဆောနာကနွားတကောင်ပြန်ပြောဟေးကောင်ငါတို့သခင်ပြောင်းသွားပြီအဲ့လိုမျိုးပြောတယ်လို့ပဲကျွန်တော်လည်းခင်ဗျားတို့ပြောမယ်နော်ဟေးလူတွေအရင်တုန်းကဦးမင်းအွန်လိုင်းဆိုတာကာကျုံအခုကာကျုံမဟုတ်တော့ဘူးနော်ကာကွယ်ဦးစီးချုပ်မဟုတ်တော့ဘူးသူဒီစစ်တပ်မှာကြည့်လိုက်မယ်ဆိုလို့ရှိရင်စစ်တပ်ရဲ့ခြေခံဥပဒေအားပြိုင်မှုမှာကြည့်လိုက်နိုင်မယ်ဆိုလို့ရှိရင်ကာကွယ်ဦးစီးချုပ်ဟောင်းဦးမင်းအွန်လိုင်းဒီဘာကောင်မှမဟုတ်တော့ဘူးနော်ဘာကောင်မှမဟုတ်တော့ဘူးငါတို့စစ်တပ်နဲ့ဘာမှမဆိုင်တော့ဘူးနော်စစ်သားတွေအားလုံးဒီအဲ့တော့စစ်သားတွေအားလုံးဒီဟေးကောင်လာမပြောနဲ့ကွာငါတို့ကအစိမ့်နေစိမ့်တောက်ဒါပဲစားမယ်အစိမ့်ပဲစားမယ်ဆိုတဲ့ပုံစံမျိုးမဖြစ်စေနဲ့စစ်သားတွေအားလုံးကျွန်တော်ပြောမယ်ခမားတို့ဟိုအုပ်ချုပ်နေတာအခုဦးရဲဝင်းဦးဖြစ်တယ်နော်အရင်တော့ကပြောတော့နှုံချတမရာယူဦးမင်းအွန်လိုင်းမဟုတ်တော့ဘူးသူဒီတမရာဖြစ်သွားအတွက်ကြောင့်မလို့စစ်တပ်နဲ့ပတ်သက်လို့ရှိရင်ဘာကောင်းမှမဟုတ်တော့ဘူးနော်အဲ့ဒါကိုမြောက်သိဖို့လိုတယ်အဲ့ဒါမှကျုပ်တို့ကဗျာဟိုစနာပြောဆိုစနာနွားပြောနွားတွေဗျာမျက်စားဖို့တောက်ခဲကောင်မျက်စားဆိုတဲ့ပုံစံမျိုးတော့မဖြစ်စေနဲ့မိမိရဲ့ဘဝရက်တည်ရေးတွေမှာပို့ပြီးတော့မိမိဂုဏ်သိက္ခာကိုမိမိလေးစားပြီးတော့လူသားတယောက်ရဲ့ရပိုင်ခွင့်နေတဲ့အညီနိုင်ငံတော်မှာတရားမျှတရေးကိုဆောင်ရွက်ပါဒါကခင်ဗျားတို့ပြောချင်တယ်နောက်ထပ်အဘထောက်ခံသူများဟိုတုန်းကတော့အဘကိုချစ်သည်ရှိမချစ်သည်ရှိအဘကနိုင်ငံမှာရှိတဲ့ယာရုအာဏာတွေအားလုံးကိုတင်ကြုံပြီးယူထားတာဟုတ်ဗျာနော်အဲ့တော့အာဏာလည်းယူနေရာကလည်းယူသူ့ကိုစန့်ကျင်သူတွေအားလုံးကိုလည်းမျိုးဖိနေတဲ့ခါကျတော့ကြောက်နေရတာပေါ့ဗျာနော်အဲ့တော့ထပ်ပြောမယ်နော်ဟေးလူတွေအစိမ်းများအဘထောက်ခံသူအဘဘောမများကိုပြောချင်တယ်ခင်ဗျားတို့အဘယာရုပြောင်းသွားပါပြီနော်အဲ့ဒါမှခင်ဗျားတို့မဟုတ်ဘူးငါတို့ကစနာဟိုနွားတကောင်ပြောသလိုငါတို့ကအစိမ်းပဲစားမယ်ဆိုတဲ့ပုံစံမျိုးမဖြစ်စေနဲ့ပြောစရာရှိတာကိုပြောရမယ်မိမိရဲ့အစိုးရလည်းပြောင်းသွားပြီဒီမိုကရေစီရန်ရဖြစ်နေပြီပြောတင်တာကိုပြောရမယ်အဲ့တော့မှဘောမတွေကငါတို့နဲ့မဆိုင်ဘူးငါတို့နဲ့ဘာဆိုင်လဲကွာငါတို့ကနွားတွေဟဲ့လားငါတို့ကမြက်ပဲစားမယ်ဆိုလို့ရှိရင်တော့အဲ့တော့ငါတို့ကမြက်ပဲစားမယ်ဟေးဆိုလို့ရှိရင်တော့လေဒါကျွန်တော်ဘာမှမပြောလို့ဘူးဒါပေမဲ့ခင်ဗျားတို့သိထားမှာခင်ဗျားတို့ကလူကုံတိတ်ခါနဲ့အညီခြေခံဥပဒေမှာခင်ဗျားတို့ထောက်ခံပါတယ်ဆိုလို့ရှိရင်2008ခြေခံဥပဒေဒီအစိုးရနဲ့ပြည်သူတရားဝင်လက်မှတ်ထိုးထားတာအစိုးရသူအုပ်ချုပ်မယ်ခင်ဗျားတို့အခွန်ပေးမယ်အစိုးရခင်ဗျားတို့အခွင့်အရေးပေးရမယ်အစိုးရနဲ့ခင်ဗျားတို့ကြားထဲမှာ respect ကိုစီရှိရမယ်နော်အဲ့တော့မှမဟုတ်ဘူးငါတို့က respect နဲ့မတန်ပါဘူးကွာငါတို့ကနွားပဲဟဲ့လားငါတို့ကမြက်စားဖို့မြက်ပဲဆက်စားစမ်းပါကွာဆိုလို့ရှိရင်တော့လေခင်ဗျားတို့ရဲ့ရွေးချယ်မှုဖြစ်ပါတယ်ခင်ဗျာနော်အဲ့တော့ပြောတင်တာကိုပြောပါလုပ်တင်တာကိုလုပ်ပါအဲ့တော့ခင်ဗျားတို့ဒီထဲမှာလည်းအစိမ်းတွေရှိပါတယ်နော်အစိုးရပြောင်းသွားတော့သိရလားဦးမင်းအောင်လာယာရုပြောင်းသွားတယ်ဆိုတော့သိရလားနိုင်ငံရေးအခြေအနေပြောင်းသွားတယ်ပြီဆိုတော့သိရလားမသိဘူးငါတို့ကနွားတွေပဲငါတို့ကမြက်ပဲဆက်စားမယ်ဆိုတဲ့သူများပါလားဗျပါသလားပါရေးပေးပါအောင် yes or no လေးပဲဘယ်သူမှရေးမှာမဟုတ်ပါဘူးနော်